32 ပတ်သား အရွယ် သတိသားလေး ဖြစ်ပါတယ် အရွယ် အားဖြင့် 17 လက်မ လောက် ရလာပါပြီ အလေးချိန် အားဖြင့် 15 အောင်စာ လောက် ဖြစ်လာပါတယ် ဥယျာဉ်ပြားမှာ သပင်မွေးနှုတ်လေးတွေ အပြည့် ဖုံးနေပါတယ် ဥယျာဉ်ပြားနဲ့ အပြည့် ကို သပင်မွေးနှုတ်လေးတွေ ရှိနေပါတယ် အရေးပြားအောက်မှာ အဆီမရှိတဲ့အတွက်ကြောင့်မလို့ အရေးပြားလေးတွေ ရှုံ့တွားနေတတ်ပါတယ် အဲ့ဒါကအရေးပြားအောက်မှာအစီလေးတွေပြည့်ဖြိုးလာတဲ့အချိန်အထိကိုအရေးပြားလေးတွေရှုံ့နေတတ်ပါတယ်လက်သေးလေးတွေလက်ထိတ်ဖြားထိရောက်နေပြီဖြစ်ပါတယ်မျက်လုံးမှဖွင့်ဖြိုးပြီဖြစ်ပေမဲ့ iris မှာ iris လို့ခေါ်တဲ့တငယ်အိမ်ပေါ့နော်အဲ့ဒီမှာအရာဝင်ရှိသေးပါဘူးနော်မျက်ခုံးနှစ်ခုပေါ့နော် အိုင်လစ်တစ်ခုကပြည့်ဖွင့်ဖြိုးနေပြီဖြစ်ပေမဲ့အခုချိန်ထိမဖွင့်သေးပါဘူးဘရောမှဖွင့်မလဲဆိုတော့27ပတ်သားလောက်ကြာမှသူကစဖွင့်မှာဖြစ်ပါတယ်အဲ့တော့မိမေရဲ့နှလုံးခုန်တန်းနေအသက်ရှူတန်းနေဦးရီရဲ့လှုပ်ရှားတန်းနေကိုစကြားနေရပြီအကြားအာယုံကလာရင်လာတာနဲ့အမျှပုံမဖွင့်ဖြိုးလာရင်ကြားတဲ့ပမာဏကလည်းပိုပိုကျယ်လာမှာဖြစ်ပါတယ်အဲ့တော့သူတို့ကရေမှားရေကိုဆက်ပြီးတောက်နေသေးပဲဖြစ
ောင်ငယ်ကြီးလေးတွေပေါ့နော်အဲ့ဒါလေးတွေကလည်းဦးလန်းညောင်မှာစတင်ပြီးစုဆောင်နေပြီဖြစ်ပါတယ်အဲမွေးပြီးတဲ့အခါကျရင်ကလေးလေးတွေကပထမ24နာရီ48နာရီအတွင်းမှာအဲ့ငယ်ကြီးလေးတွေပါတတ်ပါတယ်အဲ့ငယ်ကြီးလေးတွေကအစိမ်းရောင်ငယ်ကြီးလို့ခေါ်ပါတယ်အဲ့အမေရဲ့နှုတ်ရည်ကိုရလို့ရွာတဲ့အခါမှာဥထဲမှာငယ်ကြီးတွေကုံသွားတော့မှနော်ပုံမှန်အဝါရောင်နော်အစာဝင်းကိုစပြီးသွားမှာဖြစ်ပါတယ်အဲ့တော့မင်းကလေးဖြစ်ခဲ့မယ်ဆိုလို့ရှိရင်เนาะရင်သားပေါ့ memory glands လေးတွေစတင်ဖွင့်ဖြိုးပါတယ်ယောက်ျားလေးဖြစ်လို့ရှိရင်เนาะเนาะ testis လေးကဒီရိုးခွင်းထဲမှာရှိရိုးခွင်းထဲမှာဖြစ်ပေါ်နေတာပါဖြစ်ပေါ်နေရာနေပြီးတော့เนาะအဒီကာလမှာသူကဘာလဲဆိုရင်ပေါင်ချမ်းအနေတဆင့်ကပ်ပဲအိတ်ထဲကိုသူကစပြီးဆင်းနေပြီဖြစ်ပါတယ်အဲ့တော့မွေးဖွားလာတဲ့အချိန်ကြာလို့ရှိလို့ရှိရင်အဲ့ဒီ testis လေးကကပ်ပဲအိတ်ထဲကိုရောက်နေရမှာဖြစ်ပါတယ်အခုချိန်မှာသူကစပြီးတော့ဒီဘိုက်ထဲကနေပြီးတော့ပေါင်ချမ်းအနေတစင်စပြီးဆင်းနေတဲ့အချိန်ဖြစ်ပါတယ်။နောက်တစ်ခုကကြတော့မေမေရီအနေနဲ့ဒီကာလမှာဘာတွေခံစားရမလဲဆိုတော့ဟော်မုန်းပြောင်းလဲမှုတွေနဲ့မေမေရီကမျက်နှာမှာအဆီပြန်လာတွေများလာမယ်။ဝက်ချံထွက်တာလေးတွေလည်းများလာတတ်ပါတယ်။နောက်ခါကျတော့ဝင်းပိုက်နဲ့ရင်သားတွေပေါင်နေမှာလည်းပဲအကျော်ပြတ်တာတွေဖြစ်လာပါတယ်။အဲ့အကျော်ပြတ်တာတွေကတော့ကလေးလေးရဲ့ကြီးထွားမှုခန္ဓာကိုယ်ရဲ့ကြီးဖွင့်ပြအမေရဲ့ခန္ဓာကိုယ်မှာလည်းအစီအစီနဲ့ဖောင်းတင်းလာမှုကြောင့်ဒီအရေပြားဆွဲဆန့်ခြင်းခံလိုက်ရတဲ့အခါမှာဒီအကျောပြတ်တာကြီးဖြစ်လာပါတယ်အဲ့တော့ကြီးထွားလာတဲ့ကလေးလေးအတွက်ကိုနေရာဆန့်အောင်အရေပြားကိုချဲ့ပြီးလိုက်ခြင်းဖြစ်ပါတယ်အဲ့ဒီအချိန်မှာဘာလုပ်ဖို့လိုပြီလဲဆိုရင်เนาะကျမတို့မိမကိုရဲ့အဝမှာရှိတဲ့ကြွက်သားတွေကိုတံမာဖို့အတွက် Kelly's exercise ဆိုတာလေးလုပ်ဖို့လိုပါတယ်အဲ့ Kelly's exercise ဆိုတာဘာလုပ်တာလဲလို့ဆိုတော့เนาะမိမကိုရဲ့အဝင်အဝမှာဆိုအရှိဘက်မှာစီးသွားလမ်းကြောင်းရှိမယ်အလယ်မှာမိမကိုအဝင်အဝရှိမယ်အနောက်မှာဆိုအိုလမ်းကြောင်းရှိမယ်အဲ့တော့အဲ့ဒီကြွက်သားတွေကရော့ရဲလာတတ်ပါလေကိုဝင်ကာလမှာဒါမှမဟုတ်ဒီကြွက်သားတွေကိုပြန်လဲတံမာဖို့အတွက်ကိုလေ့ကျင့်ခန်းလေးလုပ်လို့ရပါတယ်အဲ့ဒီလေ့ကျင့်ခန်းကတော့ဆိုအိုကိုရှုံလိုက်ရှော့လိုက်ရှုံလိုက်ရှော့လိုက်လေ့ကျင့်ခန်းလုပ်တာဖြစ်ပါတယ်ရှုံလိုက်ရှော့လိုက်တစ်ခါလုပ်လို့ရှင်10ချိန်15ချိန်တနည်းကို2ချိန်3ချိန်လုပ်ပြီးရပါတယ်အဲ့ဒီလေ့ကျင့်ခန်းလေးလောက်တာရဲ့အကောင်းကျိုးကတော့ဘာလဲဆိုရင်ကိုဝင်ကာလမှာတချို့သောမိမိတွေကစီးသွားလမ်းကြောင်းထိပတ်ပတ်ချလဲမှာရှိတဲ့ကြွက်သားလေးတွေရော့ရဲသွားပြီးတော့စီးမလုံတာရှိတတ်ပါတယ်အဲ့ဒီလေ့ကျင့်ခန်းလုပ်ခြင်းအပြင်ကိုဝင်မှာစီးမလုံခြင်းဆိုတာကိုကာကွယ်ပေးပါတယ်စီးမလုံဘူးဆိုတာဘာဆိုတော့ကိုရှူရှူပေါက်ချင်တဲ့အခါမှာမထိန်နိုင်မဲနဲ့ထွက်ကြသွားတတ်တယ်ပေါ့ဒါမှမဟုတ်လှုပ်ရှားမှုများတဲ့အခါမှာချောင်းဆိုးတဲ့အခါမှာကိုမပေါက်ချင်သေးဘဲနဲ့ရှူရှူကထိမ့်မရပဲထွက်သွားတတ်တယ်ပေါ့အဲ့လိုဖြစ်ခြင်းကိုကာကွယ်ပေးပါတယ်နောက်အနောက်ကစအိုလမ်းကြောင်းကိုရှုံလိုက်ကြွားလိုက်လှုပ်ပေးခြင်းအပြင်စအိုပတ်ချလဲမှာဦးကသွေးအိုင်လို့ဖြစ်တဲ့လက်ခေါင်းပေါ့သွေးကြောထုံးတဲ့ဟာကိုလည်းကာကွယ်ပေးပါတယ်အဲ့ဒါအပြင်မိမကိုလမ်းကြောင်းကြွက်သားတွေလည်းလေ့ကျင့်ခန်းလုပ်ရရောက်တဲ့အတွက်ကြောင့်မလို့အဲ့ဒီကြွက်သားတွေကတံမာလာပြီးတော့เนาะကိုဝင်ဆောင်ခြင်းမိဖွားခြင်းကြောင့်ဖြစ်တဲ့နောက်ဆက်တွဲเนาะဟိုမိမကိုရော့ရဲခြင်းတဲ့အိမ်ကြခြင်းတွေကိုကာကွယ်ပေးလို့ရပါတယ်အဲ့တော့ဒီအချိန်မှာဒီလေ့ကျင့်ခန်းလေးတွေလုပ်ပေးဖို့လိုပါတယ်